ဗိုလ်ချုပ်ဆေးတကြံဆိုတာနှစ်တိုင်းတကြံမကြခင်တည့်ရက်လိုမှာကျင်းပလေးရှိပြီးစတိုင်လန်းစားတွေနဲ့ဖက်ရှင်တွေကိုပါတစုတစည်းနဲ့မြင်ကွင်းရတဲ့နေရာတစ်ခုပါဒီနေ့ဗိုလ်ချုပ်ဆေးတကြံကတော့ဂျက်ကင်နှစ်တွေကလိုစီကားခြင်းမရှိတော့ဘဲကလေးငယ်အချို့နဲ့လူကြီးအချို့သာရေပက်ကစားကြတာတွေ့ရပါတယ်ဒီကနေ့ဧပြီလ12ရက်နေ့မနက်ပိုင်းမှာဈေးကိုလာအုပ်လက်ပတ်သူတွေနဲ့နိုင်ငံသားအချို့ကိုရေပက်ကစားနေကြတာဖြစ်ပါတယ်မဆလာအစိုးရလက်ထက်တွေကဗိုလ်ချုပ်ဆေးတကြံဆိုပြီးမနက်တည်းနဲ့စီကားခဲ့ပေမဲ့ပြီးခဲ့တဲ့သမရဦးသိန်းစိန်အစိုးရလက်ထက်ကနေအခုချိန်ထိမနက်တည်းမဆောက်တော့ဘဲမိသားစုတွေခြေပက်ကစားတာသာရှိတော့တယ်လို့ဗိုလ်ချုပ်ဆေးသူဇေတာတူကပြောပါရယ်ဗိုလ်ချုပ်ဆေးတကြံသာမကဘဲရန်ကုန်မြို့တစ်ခုလုံးမှာလည်းမနက်ဖြန်မှာကြာရောက်မဲ့မဟာတကြံပွဲတော်အတွက်ပြင်ဆင်မှုအနည်းငယ်သာတွေ့နေရသလိုရန်ကုန်မြို့ထဲမှာမနက်ကြီး16ခု၊မနက်အလက်15ခုနဲ့မနက်အသေး58ခုပဲရှိနေတာဖြစ်ပါတယ်ခင်ဗျာ။